ရီရဲ့အတင်ဟာဘပ်ပီကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ကြောင်းကြေညာခဲ့ပြီးနောက်ဘပ်ပီကသူ့ရဲ့အိမ်မက်တွေအမှန်တကယ်ဖြစ်လာခဲ့ပြီလို့ပြောခဲ့ပါတယ်။ဘပ်ပီကအိမ်မက်တွေအမှန်တကယ်ဖြစ်လာခဲ့ပါပြီ။ကျွန်တော်ရဲ့အိမ်မက်ကလပ်အသင်းကိုပြောင်းရွှေ့ခွင့်ရတဲ့အတွက်အလွန်ပျော်ရွှင်ပြီးခုံယူမိပါတယ်။အခုအချိန်မှာကျွန်တော်ဘလောက်အထိစိတ်လှုပ်ရှားနေတယ်ဆိုတာကိုဘသူကမှနားနေနိုင်မှာမဟုတ်ပါဘူး။မက်ထရိုပရိသတ်တွေကိုတွေးဖို့မဆောင်ဆိုင်နိုင်တော့တယ်လို့ခမရူရဲ့မယုံနိုင်စရာအားပေးမှုတွေအတွက်ကျေးဇူးတင်ပါတယ်လို့ရီယဲအသင်းကိုငယ်ဘဝကလေးကအားပေးခဲ့တဲ့ပုံတွေနဲ့သူ့ရဲ့ဆိုရှယ်မီဒီယာမှာရေးသားခဲ့တာပါ။အသက်25နှစ်အရွယ်ရှိပပ်ပီဟာ PSG အသင်းနဲ့စာချုပ်ကုံဆုံးမယ်။ဇွန်လ30ရက်မှာရီယဲအသင်းထံတရားဝင်ပြောင်းရွှေ့မှာဖြစ်ပြီးအသင်းနဲ့9နှစ်စာချုပ်ချုပ်ဆိုဖို့သဘောတူညီမှုရရှိခဲ့တာဖြစ်ပါတယ်။ပပ်ပီဟာရီယဲအသင်းမှာ100,000 €15 အပြင်လက်မှတ်ထိုးကြေးအတွက်အပိုဆူကြေး €150 ကို9နှစ်အတွင်းရရှိမှာလည်းဖြစ်ပါတယ်။ရီယဲအသင်းဟာယူရိုပြိုင်ပွဲအပြီးမှာသာဘပ်ပီကိုကစားသမားတစ်ယောက်ဖြစ်တရားဝင်မိတ်ဆက်သွားဖို့ရှိနေတာဖြစ်ပါတယ်။ဘပ်ပီဟာရီယဲအသင်းမှာဖီနီစီယန်၊ရိုဒရီဂို၊ဘယ်လင်ဂန်အသင်းရောက်ရှိလာမယ့်အင်ဒရစ်တို့နဲ့အတူအသင်းရဲ့တိုက်စစ်ကိုပုံမကောင်းမအောင်အတူတွဲလှုပ်ဆောင်ရတော့မှာပါ။ဘပ်ပီရဲ့ရီယဲအပြောင်းအရွှေ့အပေါ်သူ့ရဲ့ဟီးရိုးဖြစ်တဲ့ရန်နာဒိုကဘပ်ပီကိုစောင့်ကြည့်ဖို့သူ့အလှည့်ရောက်လာခဲ့ပြီလို့မှတ်ချက်ပေးခဲ့ပါတယ်။ဘပ်ပီဟာရီယဲအသင်းထံပြောင်းရွှေ့ဖို့အချိန်ကြီးနှိစက်ခဲ့ပေမယ့်အခုမှအပြောင်းအရွှေ့ဖြစ်လာခဲ့တာပါ။ဘပ်ပီဟာလက်ရှိအချိန်မှာယူရို2024ပြိုင်ပွဲအတွက်ပြင်သစ်အသင်းနဲ့စခန်းသွင်းလေးချင်းမှုပြုလုပ်နေပြီးပြင်သစ်အိုနမ်ဘက်ပြိုင်ပွဲအတွက်ပနာမလူစီယံမှာတော့ပါဝင်ခဲ့ခြင်းမရှိတာဖြစ်ပါတယ်